တွေထမ်းကြပြီကြောက်လည်းပါတယ်အခုတော့เจ้าမဆက်မတဲလို့မရတော့ဘူးဆရာဘလို့ဖြစ်တော့မှာဒီမှာညီလေးညီမလေးတွေစားဖို့ဆိုပြီးနွားငက်နေသေးရနွားတော့မင်းညီမလေးကိုတက်တာပါကိုတက်တာနိုင်အောင်လို့ထားပြီးမှာတို့ဘွဲရောက်ဝိုင်းဘွဲရတဲ့ဒီကျွန်တော်ထားပြီးမှာတငငငယ်ရွယ်လေးနဲ့နေရောင်အောက်မှာအလုတ်ချမ်းတွေလုံနေရပြီမလဲအများရန်ပြုံးပျော်နေတဲ့လူငယ်တဦးကတော့အသက်18နှစ်အရွယ်ပဲရှိသေးတဲ့မောင်အောင်ခန့်ဖြစ်ပါတယ်အောင်ခန့်လောကန်ကတော့အုတ်သေးကြောက်လို့လို့တယ်ပေါ့မနေ့နေ့ဆိုရက်ကိုအင်းရည်စားထွက်တယ်9နာရီ6နာရီပေါ့6နာရီကို9နာရီထားထွက်တယ်တဲတွေထမ်းကြပြီကြောက်လည်းပါတယ်အသက်18သူဟာအုတ်သေးကြောင့်လုပ်ငန်းမှာသဲနဲ့ကြောက်တွေကိုနေ့တိုင်းတင်ချပို့ဆောင်ပေးနေရတဲ့လုပ်သားတဦးဖြစ်ပါတယ်။ဟောဆိုင်တွေမှာထားဆိုင်ချပြီ။တော့အခုကဆိုင်တဲ့ဆိုင်ကဒစီတချင်းဆိုတချင်းဟောကျင်းဝဲဆိုကျင်းဝဲအဲ့လိုချပြီ။ဟောတော့ခေါ့ဟိုခေါ့ကြီးဆိုတော့ဟောသုံးတော်တော့ရတယ်။ကျင်းနာချရရရဟိုမှာဗဘိုးရှိတယ်လေမှာဗဘိုးနဲ့တင်ပေးတယ်။တင်ပြီးတော့ကိုကဖြန့်ရုံပဲဖြန့်ပြီးတော့ဆိုင်ရောက်တော့မှကျွန်တော်တို့ထိုးကြတာပါလို့ရှိတယ်ပတ်ချတာလို့ပြီးထမ်းကြတာလို့ပါလို့ရှိတယ်။ဟောကြီးကတော့တော့ဟိုကထမ်းကြပါလို့ပါလို့ရှိရင်တော့5000 6000တော့ရတာပေါ့။တချင်းပေါ့တချင်းနဲ့တချင်း15လည်းရှိတယ်။နှစ်ချင်းတော့နှစ်ချင်းကတော့အများဆုံးပုံမှာရဲ့။ကျွန်တော်အကားဆိုရင်တော့နှစ်ချင်းလောက်ကြီးပါ။အခုတော့ကျွန်တော်2ယောက်တည်းပေါ့။ခိုင်းကျွန်တော်တော့3ယောက်လုံးပဲ။တယောက်နေမကောင်းလို့မလားလို့။လက်တလုံးမှာအလုပ်တွေပါနေပြီးနွေရာသီတုန်းကတော့အလုတ်တွေကောင်းခဲ့တယ်လို့ပြောပါတယ်။ဟာဒီကအလုတ်လုံးပြီဆိုတော့အော်ဒါမရှိဘူးဆိုတော့ထိုင်နေရတာပေါ့။အော်ဒါရှိရဆိုထွက်သွားရတာပေါ့။အကိုကအော်ဒါကတော့အခုပါတော့ဆိုတော့၄ကောက်ပဲရသေးတယ်။ဒီကောက်နဲ့တော့5ကောက်။5ကောက်ရတယ်။ကျွန်တော်တို့နွေရာသီကိုပြေးကြတယ်။နွေရာသီတော့နွေရာသီကျရင်အော်ဒါကြီးကကောင်းတယ်လေ။မိုးရာသီကျတော့မယ်မိုးနဲ့ဆောင်းရကျတော့မိုးကကျတော့မိုးရွာနေတော့လေ။เอได้เอได้บ่ายရှိလို့ရှိအဲ့ဒါတော့ထိုင်ငားနေရတယ်။ order တွေ site တွေကမိုးရွာတော့မလုပ်ကြဘူးလေ။အဲ့ဒါတော့ထိုင်နေရတယ်။ဆောင်းရတီကြတော့ဗျာကျွန်တော်စားလို့ပြီဆိုနေပူတော့မှစားလို့ရတယ်။မိသားစုစားဝတ်နေခက်ခဲလို့ခမင်းငတ်ခဲတဲ့နေ့ရက်တွေကြုံခဲ့ပူပြီးညီလေးညီမလေးတွေကိုရှာပွေကျွေးမွေးနိုင်ဖို့ခုနှစ်တန်းနဲ့ចောင်းထွက်ကအလုတ်ချမ်းတွေလုံနေတာဖြစ်တယ်လို့သူကအခုလိုပြောပြပါဗျာ။အနာကျတော့ရှိတော့ရှိခဲ့ဘူး။ဟုတ်ကဲ့။တော့ဟိုအရောက်ပေါ့။ချောင်းနေသားရွယ်တော့ပေါ့။ချောင်းနေသားရွယ်တော့ကျတော့တော်တော်ဆင်းရဲခဲ့။စားဖို့နေရတော်ခက်ခဲကြ။အဲတော့ကျအဖေလှုပ်စားတယောက်ပဲရှိတာပေါ့။အဲတော့ကျွန်တော်တို့ဘာမှမလုပ်တတ်ဘူး။လုပ်တတ်သူတော့အဖေပဲအကူရတာပေါ့။အကုန်လုံးတော့စားရကျွန်တော်အငတ်နေရ။ကျွန်တော်အငတ်နေပြီ။မောင်ရင်းညီမညီလေးညီမလေးတွေစားဖို့ဆိုပြီးကျွန်တော်အငတ်နေပြီ။ချောင်းကတော့ခုနှစ်တန်းနဲ့ထွက်လိုက်။အလုတ်ထွက်လို့လေ။အဲထိနေပြီထုတ်လို့လုံးဆက်လို့လဲစားတော့တင်နေပါလေစားဖို့နေကြောင်မျိုးထွက်လိုက်ရတာပေါ့ဆုံးစားမရှိမြဲတည်ရှိနေမဲ့ရာကဘာများလဲဒီမေကွန်လေးကိုစဉ်းစားကြည့်တော့ခြားခြားလေးခြေလေးတွေလားဆက်ကြောလာကြည်လားချစ်ဆိုတာများလား
โอ้ตรีมีโดเลโกตัตตาเพกาเซเอครีเวปอตูดานามาชีเฮตาปาซงเจดวินเพนเนมาเซเอครีโกเยควาจีโกลิลาเซเดเอครีคันนากวาคูโกพันซิมปินาคูตูเยลีนเนเนมาดูโกเพียวควินดูกาวจิเมงกาลาเรยูซาลาเปမရှုံးတဲ့အပြင်အမျက်ပါပေးတဲ့အာမခံစိန်ရွှေရတနာလက်ကားဆိုင်ကြီးစေဟေခရီးစောစာမေတောင်းလာရဲ့ဒီရှိနေမေရာဒီစေဟေခရီးဘာယူမယ်မီသူ့အနေနဲ့အခုချိန်မှာအလုတ်ကျန်းတွေလုံနေရပေမဲ့လဲသူတကယ်ဝါသနာပါတာကသူ့ဖေလိုချင်းခက်ဝါသနာပါပြီးချင်းလုံးလည်ရွေးစဉ်အာကစားသမားဖြစ်ချင်တယ်လို့ဆိုပါတယ်။ကျွန်တော်ငယ်ငယ်တုန်းကတော့၆နှစ်သားရွယ်တုန်းကကျွန်တော်ဖြည့်ချင်ခဲ့တာတော့ဆရာဝန်တော့ဖြည့်ချင်တာပေါ့။အခုတော့ကျောင်းမှာဆက်မတက်လို့မရတော့ဘူး။ဆရာဝန်မလို့ဖြစ်တော့မှအခုတော့အာကစားကိုလိုက်နေ။အဲကျွန်တော်အိမ်မှာကလည်းတော့ဗာလဲအဲအောင်မြင်နေတာပေါ့။အဲချင်းလုံးလည်ရွေးစဉ်ဖြည့်ချင်တာပေါ့။ကျွန်တော်ကတော့ဘလို့စပြီးဝန္ဒနာပါသွားလဲဆိုတော့ကျွန်တော်ခဏနှင်းသားရွယ်နေကကြတော့အဖေတို့လိုက်ခတ်တယ်လေအဖေတို့ကြတော့ပြည်နယ်တိုင်းတိုင်းရွေးရင်းစင်ဖြစ်သွားတာပေါ့အဲ့တော့အဖေတို့အားကြပြီးတော့ဟိုကချင်းခတ်ချင်တယ်ဝန္ဒနာပါသွားတယ်အဖေစုရကြတော့ဗျရီမုတ်တန်းတိုက်သွားလို့ဆိုပြီးစုရရောမှတ်ဖို့အကုန်လုံးပါသွားတယ်နာခဲ့တဲ့ပါသွားတာလေမကျွန်တော်မတွေးလိုက်ရဘူးညီလေးညီမလေးတွေအတွက်သူဟာအလုတ်မျိုးစုံနဲ့အလုတ်ကျန်းတွေကိုဆက်လုတ်သွားအောင်မှာဖြစ်ပြီးညီလေးညီမလေးတွေကိုကြောင်းဆက်ထားပေးသွားအောင်မှာဖြစ်တယ်လို့ပြောပါတယ်။ကြောင်းစီထောင်းပံပေးရတော့တယောက်ကတော့ခုနှစ်နှစ်တယောက်ရဲ့6နှစ်ပဲရှိသေး။ဒါနှစ်ယောက်တော့တန်းပေါ့။နှစ်ယောက်တော့တန်းရောက်ပါတယ်။ကျွန်တော်တော့မင်းညီမလေးကိုကိုယ့်ထက်တားပါတယ်။ကိုယ့်ထက်တားနိုင်အောင်လို့ထားပေးမှာ။သူ့ဘွဲရောက်ရင်ဘွဲရတဲ့အချိန်ကျွန်တော်ထားပေးမှာ။အဲသူတို့ကြီးလာပြီဆိုတော့သူတို့လိုလိုအပ်ထားတာလေးပါတယ်။လိုအပ်ချက်လေးပါတယ်ဖြည့်ဆည်းပေးရအောင်ပေါ့။အခုတော့သူတို့ကစားလို့ရင်စားဖို့ပေါ့။အေးလွေးလိုချင်လွေးဘောပင်လိုချင်ဘောပင်ခဲတန်လိုချင်ခဲတန်တော့ကုမာဦးလိုချင်ကုမာဦးပေါ့အဲ့လိုတော့ထောက်ပံ့ထောက်ပံ့ပေးရမှာပေါ့ပွဲရတဲ့အထိတော့ကျွန်တော်ကိုကြီးသူတို့ထောက်ပံ့ပေးပါမယ်ညီမကောင်းတဲ့ချိန်ညာရင်တော့ပြန်မှန်းတယ်ပြန်မှန်းဆိုတာသူတို့နောက်မလိုက်နိုင်တော့ဘူးလေဟိုကညီမကောင်းဆိုတော့လိုက်ပြီးထိုးနိုင်တော့ဘူးထိုးနိုင်ရောဆိုတော့သူတို့နဲ့ဓာန်လိုတော့လိုက်ထိုးပေးရတာပေါ့ပြန်မှန်းတဲ့ချိန်ကတော့အဲ့ပတ်ချတာတော့ဘာလို့ကြာလို့ရှိပြန်လာလို့ရှိရင်တော့မောတယ်ပြန်မှန်းတယ်အဲ့ဒီအချိန်ကြီးအဲ့ဒီခါကိုပြန်မှန်းဘူးပညာရေးနဲ့ပတ်သက်လို့သူဟာကြောင်းထွက်လိုက်ရပြီမယ်လေအခြားအတ္တမူဝန်ကြောင်းပညာတွေနဲ့အားကစားပညာရက်တွေကိုတော့လေ့လာသင်ယူခြင်းသေးတယ်လို့ပြောပါတယ်ဒီဟာအဲဒါကြောင့်အဆင်မပြေဘူးဆိုတော့ကျွန်တော်တခုခုလုပ်ရတော့မှာပေါ့ဘိုးဆိုပေမဲ့ဘိုးမပုံနေပြီပဲရပါလို့ရှိရင်ဆဲဟုတ်ဆင်းရည်ဆင်းကားမောင်းတင်တယ်လေးပါတိုက်မှာပေါ့လိုက်ပြီးတော့ကျွန်တော်တစ်ဖက်တစ်တန်းနဲ့ကူညီပေးထောက်ပံ့မယ်တမွေးလမ်းကြောင်းဆိုတော့ဟိုဟာပုံစံကြိုက်တာပေါ့စက်ပညာရောစက်ပညာရောပို့ကြိုက်ဒီလုပ်ငန်းအပြင်တော့တခြားလုပ်ငန်းဆိုတော့ကျွန်တော်ကားမောင်းတင်တန်းတွေပါတက်ချင်ကားမောင်းတွေပါတက်ချင်အားလေးပါမောင်းချင်မပုံနေဟုတ်စက်တိနှစ်ပြည့်တယ်မပုံနေရဟိုခက်ခဲလို့ဟိုမပုံနေတောင်းလို့မလုပ်ရသေးတာတကောင်စင်းမရှိလို့ဒီဘက်ကတကောင်စင်းမရှိလို့ဟုတ်ကျွန်တော်ကနေရဟိုအေယာဝီတိုင်းဘက်ကအိမ်မဲဘက်ကအဲ့တော့ကျွန်တော်မသိသေးဘူးနေမကူညီကြရအောင်များတယ်အခုကားမောင်းတင်ရတယ်ဆရာတို့ကတော့ဝိုင်းတင်ပေးကြတယ်မပုံနေမရှိသေးဘူးမပုံနေလောက်အောင်လူငယ်တွေတော့သူ့လိုမျိုးခက်ခဲတွေမကြုံစီပဲပညာသင်ယူချိန်မှာသင်ယူပြီးအောင်မြင်တဲ့သူတွေဖြစ်စေခြင်းတယ်လို့အခုလူစေတနာစကားဆိုခဲ့ပါတယ်သူတို့လည်းအောင်မြင်ကြပါလေလို့ပဲဆုတောင်းလိုပါတယ်အောင်မြင်ကြရသူတို့ကြောင်းလဲဆက်တတ်နိုင်ပါဆက်ဆက်ပြီးတော့ကျွန်တော်ပြောချင်တာကတော့ကျွန်တော်တဲ့ဒန်းသူသူငယ်ပေါ့ဒီလိုကြရင်သူတို့လည်းအောင်မြင်ကြပါစေလို့ဆုတောင်းလိုပါအောင်မြင်ကြပါ